ရွှေချိုကတော့ဘဝတက်အထောက်ပံ့ဖြစ်တာထက်စားရင်ညီမတို့ဒီအနုပညာလောကမှာရှောက်လန်းမဲ့လူတွေအတွက်ပို့ပြီးတော့အထောက်လန်းဖြစ်တယ်ပေါ့နော်တထောက်တနေရာနေပြီးတော့ဘာလို့လဲဆိုတော့ညီမတို့ကိုယ်နိုင်ဆိုလဲအနုပညာမျိုးရုံးမရှိဘူးဟိုတည်တဲ့လူတွေမရှိဘူးပေါ့နော်မရှိတဲ့အတွက်ညီမတို့ဒီအနုပညာလောကထဲဝင်ဖို့ဆိုရင်ညီမတို့ရွှေချိုကနေတစ်ဆင့်ဝင်ခဲ့ရတယ်ပေါ့နော်အဲ့တော့ဟိုပို့ပြီးတော့အနုပညာလောကအနေနဲ့အော်ဒီရွှေချိုကမှလေးရှိပါလားဆိုပြီးတော့နည်းနည်းလေးအတိမတ်ပြုတ်သွားတယ်ပေါ့နော်အဲ့တော့ညီမတို့ဒီအနုပညာလောကကိုစပြီးတော့ဝင်မဲ့ဟိုမျိုးဆက်တစ်တည်းအနေနဲ့ဆိုရင်ဒါဟိုအရေးပါတဲ့ဟိုတတော်တဲ့နေရာတစ်ခုပေါ့နော်စပြီးတော့ခြေလှမ်းလှမ်းနိုင်တဲ့နေရာတစ်ခုလို့ညီမကတော့ထင်ပါတယ်ရှင်ဟုတ်ရွှေချိုဖြစ်တာနဲ့တော့အနုပညာလောကမှာအောင်မြင်သွားမှာမဟုတ်ဘူးပေါ့နော်။ဟိုအဓိကတော့ဒီညီမတို့အနုပညာလောကထဲကိုခြေလန်းတလန်းစားရောက်သွားတယ်ဆိုတဲ့သဘောလေးပါပဲရှင်။ရွှေချိုကတော့အဲ့အနေမှာကိုယ့်ဟာကိုယ်ကိုယ့်ဟာကိုယ်စူးစမ်းအထောက်အပံ့၊ကံဉာဏ်၊ဆန်းဝရိယအကုန်လုံးပေါင်းမှသာအောင်မြင်တဲ့အနုပညာရှင်တယောက်ဖြစ်မှာပါ။ဒီဟာရွှေချိုလေးရွှေချိုကတော့ဟိုညီမတို့အနုပညာခြေလန်းစားလှန်တဲ့နေရာလေးတစ်ခုလို့ပဲညီမကတော့ထင်ပါတယ်ရှင်။ညီမတို့ဆိုကူးရွှေချိုရဲ့ပြိုင်နာတွေ့ညီမတို့လည်းအရင်ဟိုညီမတို့တော့အဆောလည်းအရင်ရင်ခုံရတာပေါ့နော်ညီမတို့ဆိုလေးစင်းပြိုင်ရတာပေါ့နော်။အစင်တိုင်းကိုပါမလားမပါဘူးလား reset ထွက်တာအစားပေါ့နော်။ဟိုအဲ့လိုမျိုးရှင်နေအမြဲခုံနေရတယ်။အဲ reset ထွက်ဖို့အဲပြီးတော့ကြတော့နောက်ဆိုရင်ဟိုတကယ်ရွှေချိုတဲ့ power training နဲ့အများကြီးဆင်းရတယ်။တငယ်ချင်းတွေလည်းအများကြီးရတယ်ဆိုတော့ဟိုရွှေချိုမှာတော့အမှတ်တရရဲ့အများကြီးပါပဲ။အရင်လည်းပြောခဲ့ရပါတယ်။ဟုတ်ဒီနေ့ကတော့ဟိုကားကောင်းနေကြီးပဲဆိုတော့ကုန်လုံးတော့ဟိုကြိုးစားရတဲ့လူတွေကြီးပဲဆိုတော့လေအကုန်လုံးတော့ရားစေခြင်းနဲ့ဟိုညီမဆိုအဓိကကြိုက်တာကတော့ဟိုအမန်းအင်ဒရာကျော်စင်ပေါ့နော်အင်ဒရာကျော်စင်ဟိုဒေါင်းနီဟိုခါနဲ့ပေါ့နော်အဲ့အောင်ညီမကတော့အရင်သဘောကျတယ်အဲ့ကောင်မှလည်းရားစေခြင်းပါရှင်အကုန်လုံးတော့တော့ရင်ခုန်တာပေါ့နော်အကုန်လုံးကကြိုးစားထားတဲ့လူတွေကြီးပဲဆိုတော့ကြိုးစားရတဲ့လူတွေထဲမှာအထိုက်တန်ဆုံးလူကတော့ဒီကဲမီရောရမှာပေါ့နော်မဟုတ်အကာတွေကဒီနေ့အများကြီးပဲတကယ်ကိုအကာအကောင်းတွေကြီးပဲပေါ့နော်ဟိုကျွန်မချစ်တဲ့ယောက်ျား၃ယောက်တို့ပြီးတော့ကြတော့ဒီရုံးမပေါ်ကြတဲ့မျက်ရည်တို့ဆိုအကောင်ကားကောင်းတွေကြီးပဲဆိုတော့ဟိုမဟုတ်ဝယ်တော့ညီမဟိုပို့ပြီးတော့ဟိုပို့ပြီးတော့ရားနိုင်နေပေါ့နော်ပို့ပြီးတော့မဟုတ်ဝယ်ကလည်းအရင်တော်တာဆိုတော့ကားတိုင်းမှာလည်းသူ့ရဲ့အစွမ်းနဲ့အကုန်ထုတ်ပြတာဆိုတော့မဟုတ်ဝယ်တော့ညီမပို့ရားစေခြင်းနဲ့ဟုတ်မျိုးသားတွေကတော့အဲအဲ့လိုတော့မပြောတတ်သေးဘူးဒါမဲ့အထိုက်တန်ဆုံးတွေအရသားမှာပေါ့နော်ညီမဇလန်တွေ့လေးပေါ့နော်အာဒီနောက်လမို့ဒီလပေါ့နော် February 23မှာပြပါတော့မယ်လို့ကျွန်တော်မုံဆုံးကျွန်တော်ဆိုတဲ့ဇလန်တွေ့လေးပါအဲမှာညီမရင်းမအနေနဲ့ဟိုရင်းမဆိုတဲ့ဆက်ကောင်နေပြီးတော့ပါဝင်ပြီးတော့တရုပ်ဆောင်ထားပါတယ်ပရိသတ်ကြီးများအားလုံးပဲဟိုညီမကိုတီးရှုပြီးတော့အကဲဖြတ်ပေးကြပါဝေဖန်ပေးကြပါအာညီမကိုဟိုအားပေးကြပါလို့ပြောချင်ပါတယ်ရှင်